ထိုင်းမြန်မာနယ်စပ်ဒုက္ခသည်စခန်းတဲကမြန်မာဒုက္ခသည်တွေကိုအမေရိကန်နိုင်ငံကခေါ်ယူမှုရက်ဆိုင်လိုက်ကြောင်းကြေညာလိုက်တဲ့အတွက်ဒုက္ခသည်တွေအခက်အခဲကြုံနေကြရပါတယ်ဒေါ်ခင်မင်းစောပြပို့ထားပါတယ်ခင်ဗျာထိုင်းမြန်မာနယ်စပ်ဒေသမှာရှိတဲ့စခန်းတွေကမြန်မာဒုက္ခသည်တွေကိုခုတ်လုံခွင့်ပေးတဲ့အမေရိကန်ရဲ့ကိုနှစ်ကြာအစီအစဉ်ကိုရန်နာလိုက်ကြောင်းဇန်နဝါရီလ29ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်ဒုက္ခတွေလာရောက်ခုလုံးနေဆိုတာသူအခက်ခဲနဲ့သူရှိကြတာပဲဆိုတော့တယောက်နဲ့တယောက်ကဝင်လာတဲ့အကြောင်းအရာကမတူပေမဲ့လို့အလုံးကပြည်ရောပြန်ဖို့ခက်ခဲတွေရှိနေကြတယ်ဆိုတော့အဲ့ဒီပိတ်ပင်လိုက်တဲ့ပုံမှာပေါ့နော်တကယ်နိုင်ငံပိတ်ပင်လိုက်တဲ့ပုံမှာကျောရောကဘလို့ဖြစ်နေလဲဆိုတော့ဒုက္ခတွေတွေကရှစ်တိုးလက်အခက်နောက်ပြန်ဆုတ်ဖို့လက်အခက်ဆိုတော့အဲ့လိုမျိုးဟိုချာမှာပေါ့နော်ဝီဒီလိုအခက်ခဲနဲ့ဖြစ်စီမှုတွေကိုခံစားနေ2005ခုနှစ်နောက်ပိုင်းဝင်ရောက်လာတဲ့ဒုက္ခသည်တွေကအများစုဟာဒုက္ခသည်များဆိုင်ရာမဟာမင်းကြီးရော UNHCR ကဒုက္ခသည်အဖြစ်အတိမဲ့ပြုလက်မှတ်တွေထုတ်မပေးတဲ့အတွက်တတိယနိုင်ငံထွက်ဖို့အခက်ခဲတွေတွေ့ကြုံနေရသလိုလက်မှတ်ရပြီးသားဒုက္ခသည်တွေကိုလည်းရိခါတွေယောနေပေးတဲ့အတွက်အဆင်မပြေဖြစ်နေကြရပါတယ်ဒီအချိန်တွေမှာတချို့တွေကတော့မြမပြည်ကိုပြန်ဖို့ရင်ဆိုင်ကြပါပြီ။မရှိနေတာကျွန်တော်တို့စိတ်တော့ညစ်ပြုတ်တော့ကျွန်တော်သမီးပြန်ခေါ်တော့ကျွန်တော်ပြန်တာပေါ့နော်။ဘုရားဘောင်ရှေ့လဲအဆင်မပြေဘူး။ဒီမှာနေဖို့လည်းအဆင်မပြေဘူး။ဟိုပြန်ဖို့ကလည်းပြန်မလာပြောလာပြောရင်တော့ကျွန်တော်စိတ်ညစ်နေတာ။အမေရိကန်ကနောက်ဆုံးခေါ်ယူတဲ့အစီအစဉ်ကို2014ခုဇန်နဝါရီလ24ရက်နေ့ထိလက်ခံခဲ့တာပါ။2005ခုနှစ်ကစတဲ့ပြီးအမေရိကန်ကလက်ခံပေးခဲ့တဲ့မြန်မာဒုက္ခသည်ဥယျာဉ်8300ချိခဲ့ပါပြီ။တခြားနိုင်ငံတွေကဒုက္ခသည်ခေါ်ယူမှုအစီအစဉ်ရှိပေမဲ့ဥယျာဉ်နဲ့ပါတာကြောင့်မျှော်လင့်ချက်တိတ်မရှိဘူးလို့သခန်းတွေကဒုက္ခသည်တွေကပြောပါတယ်။လက်ရှိထိုင်းမြန်မာနယ်စပ်မှာဒုက္ခသည်စခန်း9ခုရှိပြီးဒုက္ခသည်ဥယျာဉ်13000ကျော်ကျန်ရှိနေပါတယ်။ကျွန်မခင်မင်းစောပါရှင်။